မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဩဂတ်လ30ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့သခိုင်းတိုင်းကံဘလူမြို့နယ်ချက်ကြီးရွာစခန်းကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုတော်လိုင်းတပ်များကတိုက်ခိုက်ခဲ့ရာစစ်သားနဲ့ပြူစော်တီ3ဦးသေဆုံးပြီးလက်နက်3လက်နဲ့ခဲယမ်းများကိုတင်စီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဩဂတ်လ28ရက်နေ့မှာကံဘလူမြို့နယ်ချက်ကြီးရွာစခန်းကနေအင်အားနည်းက50ခန်းနဲ့ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများနဲ့ပြူစော်တီများကိုချက်ကြီးရွာတောင်ဘက်အရောက်တော်လိုင်းတပ်များကပျောက်ကြားဆက်နဲ့ပစ်ခတ်တိုက်ခဲ့ရာစစ်သားနဲ့ပြူစော်တီ3ဦးသေဆုံးပြီးအရောက်20ခန်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။အခုလိုတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သား3ဦးရဲ့ရုပ်အလောင်းများနဲ့လက်နက်ငယ်3လက်၊ကြီ832တောင်း၊ကြီပေါက်3ခု၊ equipment 3ခု၊ uniform 3စုံ၊လက်ထိပ်3ခုနဲ့ဓာတ်တစ်ချောင်းတို့ကိုတင်စီရရှိခဲ့တယ်လို့သိရပါဗျ။၎င်းတိုက်ခိုက်မှုကိုကံဘလူခရိုင်တရင်1တရင်2နဲ့ဒေသခံပကဖအဖွဲ့တို့ကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းအမတ်တစစ်ဒေသကထုတ်ပြန်ထားပါတယ်အလားတူပဲသခိုင်းတိုင်းရွှေဘုံမြို့တောင်ဘက်အထွတ်အကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့ gate ကို drone နဲ့ဘုံကျဲတိုက်ခိုက်ခဲ့ကြောင်းရွှေဘုံမြို့နယ်ပြည်သူ့ကာကွယ်အဖွဲ့ကတာဝန်ရှိသူတူကပြောကြားထားပါတယ်ဩဂတ်လ28ရက်နေ့မှာရွှေဘုံမြို့နယ်ရွှေဘုံမြို့တောင်အထွတ်မုံဦးမှာအထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုတော်လိုင်းတပ်ဖွဲ့များက drone နဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီဘက်ကလည်းလက်နက်ငယ်များနဲ့ပြန်လည်ရန်တပ်ပစ်ခတ်ခဲ့တော့လေတော်လိုင်းရဲဘော်များအထိကိမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကိုရွှေဘုံမြို့နယ်ပကဖ PDO Drone Team Federal Wings တိုက်နယ်၅ပကဖ Fixed Wing Drone အဖွဲ့ဘလူးညင်တော်ပကဖ Fixed Wing Drone အဖွဲ့ IC ပကဖ Fixed Wing Drone အဖွဲ့အာမန်ပကဖ Fixed Wing Drone အဖွဲ့တိုက်နယ်၅ပကဖတိုက်ခိုက်ရေးအဖွဲ့နဲ့နယ်မြေကပကဖများကပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့တယ်လို့သိရပါတယ်အလားတူပဲတနင်္သာရီတိုင်းရေပြူမြို့နယ်ကံပေါက်ဒေသပရချေးရွာခွေးမဖောလမ်းစုံမှာရှိတဲ့အကြမ်းဖက်စစ်တပ်ဂိတ်စခန်းကိုလည်း drone နဲ့ဘုံကျဲတိုက်ခိုက်ရာစစ်ကောင်စီတပ်သားတို့တေဆုံးခဲ့ကြောင်းရေပြူမြို့နယ်ပြည်သူ့ကာကွယ်အဖွဲ့ကပြောဆိုထားပါတယ်ဩဂတ်လ26ရက်နေ့မနက်6နာရီခန့်မှာရေပြူမြို့နယ်ကံပေါက်ဒေသပရချေးရွာခွေးမဖောလမ်းစုံမှာရှိတဲ့အကြမ်းဖက်စစ်တပ်ဂိတ်ချဆက်ဆင်းနေတဲ့စခန်းတစ်ခုကိုတော်လိုင်းတပ်ဖွဲ့များက drone နဲ့ဘုံကျဲချပြီးတော့လက်နက်ငယ်များနဲ့ဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သား2ဦးသေဆုံးပြီး5ဦးဒဏ်ရာရရှိကာတော်လိုင်းရဲဘော်များအထိကိမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကိုရေပြူမြို့နယ်ပြည်သူ့ကာကွယ်အဖွဲ့ရေပြူပကဖနဲ့နဂနီပြောက်ကြားအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူများအနေနဲ့လက်ရှိတနိုင်ငံလုံးအတိုင်းအတာနဲ့တိုက်ပွဲများစစ်စင်ရေးလုပ်ငန်းများကိုအချိန်ဟုန်တုံးမြင့်စွာလှုပ်ဆောင်နေကြတဲ့အချိန်ကာလတစ်ခုဖြစ်နေတဲ့အတွက်စစ်ရေးအထူးသတိပြုသွားလာလှုပ်ရှားနေထိုင်ကြရန်ရေပြူမြို့နယ်ပကဖကအတိပေးထားကြောင်းသတင်းရရှိပါရယ်ခင်ဗျာအခက်ခဲတွေကြားတဲ့ကနေပြီးတော့နေ့စဉ်တင်ဆက်ပေးနေတဲ့ Revolut Burma News Channel ကို Like နဲ့ Subscribe လုပ်ပေးခြင်းအပြင်တော်လိုင်းရဲကိုကူညီပေးကြဖို့ကိုမြစ်တာရက်ခံတောင်းဆိုလိုက်ပါစေခင်ဗျာအခုလိုမျိုး Like and Subscribe လုပ်ပေးခြင်းဟာမြေပြင်ကရဲဘော်များနဲ့စစ်ပေးရှောင်ပြည်သူများကိုတစ်ဖက်တစ်လမ်းကနေပြီးတော့လှူဒန်းပေးနေခြင်းဖြစ်တဲ့အတွက် Like and Subscribe လုပ်ပေးကြသူတိုင်းကိုအထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မကွေတိုင်းပခုတ်ကူမြို့ပေါ်မှာရှိတဲ့စစ်တပ်လက်အောက်ခံမြမစီးပွားရေးဗန်ရှိမှာရှိတဲ့လုံခြုံရေးအဆောက်စစ်တပ်ကိုပြစ်ခတ်တိုက်ခတ်ရောက်စစ်သားတို့တေဆုံးပြီးတော့လက်နက်တလက်နဲ့ခဲယမ်းများကိုတင်စီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီကနေ့ဩဂတ်လ30ရက်နေ့မနက်7:35မိနစ်အချိန်ပခုတ်ကူမြို့မှာစီလွတ်လပ်ရေးပန်းခြံအနောက်ဘက်မှာရှိတဲ့စစ်ကောင်စီလက်အောက်ခံမြမစီးပွားရေးဗန်ရှိမီနီအိုးဝေပေါ်မှာရှိတဲ့စစ်သားများကို6လုံးပြူတနက်နဲ့3ချက်တိတိပြစ်ခတ်ခဲ့တယ်လို့သိရပါတယ်။စစ်သားတအုပ်ဟာနှစ်ထင်းနှစ်ချက်နဲ့လေဘင်းတစ်ချက်ထိမှန်ပြီးတော့ပွဲချင်းပြီးတိတ်ဆုံးသွားခဲ့တယ်လို့သိရပါတယ်။အဲ့ဒီစစ်သားကိုပြစ်ခတ်နေစဉ်အချိန်မှာရင်ထင်းရဲ3ဦးဟာဗန်ထဲကိုပြေးဝင်သွားကြတယ်လို့သိရပါတယ်။တော်လိုင်းတပ်များရဲ့ပြစ်ခတ်မှုကြောင့်ခမရ253တရင်ကစစ်သားတအုပ်တိတ်ဆုံးပြီးတော့ MA3 တနက်တလက် 5.56G အမျိုးအစား24ထောင်လုံးကိုတိတ်ဆိတ်ရရှိခဲ့တယ်လို့သိရပါတယ်။ရဲဘော်တအုပ်ရဲ့စိုင်းကဲတစ်စီးသာဆုံးရှုံးခဲ့ပြီးတော့တပ်ဖွဲ့ဝင်ရဲဘော်များအထိကမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကိုမြိုင်ပကဖတရင်သုံးတက်ခွဲလေးနဲ့ DLB တို့ကစစ်ကောင်စီတပ်ဖွဲ့ဝင်များကိုပြစ်ခတ်ရှင်းလင်းခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုအပြီးမှာစစ်သားများနဲ့ပြူစော်တီများကအများပြည်သူများကိုဖမ်းဆီးခြင်းများကိုပြုလုပ်ပြရှိတယ်လို့သိရပါတယ်ဒါကြောင့်ပြည်သူများအနေနဲ့သတိပြုပြီးတော့တွာလာနေထိုင်ကြဖို့တိုက်တွန်းကြောင်းနဲ့ပြစ်ခတ်မှုဖြစ်ပွားခဲ့တဲ့မြမစီဝါရေးဗန်နဲ့ပခုတ်ကူမြို့မှာရဲစခန်းဟာမီတာ100ခန့်သာကွာဝေးကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့သခိုင်းတိုင်းမြောင်မြို့နယ်ကြောက်ရဲရဲစခန်းသိမ်းတိုက်ပွဲအတွင်းမှာဒဏ်ရာရရှိခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်သား6ဦးထပ်မံတိတ်ဆုံးသွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ23ရက်နေ့မနက်7:00အချိန်ကစပြီးတော့မြောင်မြို့နယ်ကြောက်ရဲကြေးရွာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့နယ်မြေရဲစခန်းကိုသခိုင်းခရိုင်အမှတ်4တပ်ရင်း MSPDF နဲ့အတူတော်လိုင်းမဟာမိတ်တပ်ဖွဲ့များကစစ်ကြောင်း3ကြောင်းခွဲပြီးတော့လက်နက်ကြီးလက်နက်ငယ် Multi Wings Shadow နီးပညာတိုက်ခိုက်ရေး Face Wing Drone များနဲ့ဝင်ရောက်တိုက်ခိုက်ခဲ့ရာမွန်လွဲတနအိုင်ခန့်အထိကိုကြာမြ
င်းခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သား9ဦးသေဆုံးတာအများပြားဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အခုလိုတိုက်ခိုက်မှုအတွင်းမှာရေစကြိုမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီစခန်းကဟောင်ဝဇာလက်နက်ကြီးပစ်ကူတိုက်ခိုက်ပေးတဲ့အပြင်လေကြောင်းပစ်ကူတွေကြောင့်ပြန်လည်ဆုတ်ခွာခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်အဲ့ဒီတိုက်ပွဲအတွင်းမှာဒဏ်ရာရရှိခဲ့သူအကြမ်းဖက်စစ်သားများတွေကဩဂတ်လ28ရက်နေ့က6ဦးထပ်မံတေဆုံးသွားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်6ဦးထပ်သေးတာဒဏ်ရာရတဲ့သူတွေကလည်းတေနိုင်တဲ့သူတွေလည်းရှိနေသေးတယ်လို့သိရတယ်ပထမသတင်းရတာက9ဦး4လောင်းတစ်ခါမြုပ်တယ်3လောင်းတစ်ခါမြုပ်တယ်အခုကထပ်သေးတာက6ဦးစုစုပေါင်းတေတာ13ဦးရှိပြီလို့သတိခရိုင်အမှတ်4တက်ရင် MSPDF ကသတင်းနဲ့ပြန်ကြားရေးတာဝန်ခံလွင်ကူးကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကိုသတိခရိုင်အမှတ်4တက်ရင် MSPDF စစ်ကြောင်းကမြင်းညံခရိုင်အမှတ်3တက်ရင်မြင်းညံခရိုင်အမှတ်8တက်ရင်မြင်းညံခရိုင်အမှတ်1တက်ရင်သတိ District Drone Force SDDF မြောင်ကျေးရွာတပ်ပေါင်းစုတွေးတော့ပြည်သူကာကွယ်တပ်ဖွဲ့မိထီလာခရိုင်အမှတ်1တရင် CDSOM မြောက်ပိုင်းတိုက်ခိုက်ရေးဗိုလ်ဆက်ကြာစစ်ကြောင်း MRF စပ်ဖို့စစ်ကြောင်းနဲ့တော်လိုင်းမဟာမိတ်တပ်များကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကဒီကနေ့မှပဲခူးမြို့ကိုရောက်ရှိလာပြီးတော့ဖျားဖူးရေရာချေတက်ဆစ်ဆေးမှုများကိုပြုလုပ်ကလုံခြုံရေးအလွန်တင်းကျပ်ပြီးတော့မြို့တွင်းမြို့ပြင်ရင်အသွားလာများပိတ်ဆို့ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကစပြီးတော့ပဲခူးမြို့တစ်ခုလုံးမှာလုံခြုံရေးများတင်းတင်းကျပ်ကျပ်လှုပ်ဆောင်ထားပြီးတော့ဒီကနေ့မနက်ပိုင်းမှာလုံခြုံရေးအထူးတက်ဆုံးချထားတယ်လို့သိရပါတယ်။မြို့တွင်းမြို့ပြင်လမ်းများကိုပိတ်ဆို့ထားခြင်းကျိုက်ပညာရတမိုင်းဝင်ဇေဒီသွားတဲ့လမ်းများကိုပိတ်ဆို့ထားခြင်းများကိုလှုပ်ဆောင်နေတယ်လို့သိရပါတယ်အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်လာရောက်ချင်းဖြစ်ပြီးတော့တမိုင်းဝင်ကျိုက်ပညာရဇေဒီကိုတွားရောက်ဖူးမြော်ခြင်းရေရာထေခြင်းများကိုလှုပ်ဆောင်ခဲ့ကတက်ဆက်ဆေးခြင်းများကိုလည်းလှုပ်ဆောင်နေတယ်လို့သိရပါတယ်အခုနှစ်မတ်လ18ရက်နေ့မှာပဲခူးမြို့တမိုင်းဝင်ကျိုက်ပညာရဇေဒီကိုမင်းအောင်လှိုင်နဲ့သူ၏သားဖြစ်သူအောင်ပြေစုံကထီတော်တင်ခဲ့ပြီးတဲ့နောက်အခုတဖန်ဒုတိယအကြိမ်လာရောက်ဖျားဖူးခြင်းရေရာထေခြင်းများကိုလှုပ်ဆောင်နေခြင်းဖြစ်တယ်လို့သိရပါတယ်မနက်ပိုင်းမှာမအားလာရောက်လာတယ်ဖျားသုံးစုဘက်မှရှိတဲ့ကြိုက်ပညာရတမိုင်းဝင်ဇေဒီကိုသွားတယ်ပြီးတော့ပဲခူးတက်တွေနဲ့ပဲခူးအစိုးရယုံနန်းတော်ဟောင်းနေရာကိုလည်းသွားတယ်လို့သိရတယ်ခရီးစဉ်ကတော့ဖျားဖူးရေရာချေတက်တွေရှောက်သွားတဲ့ခရီးစဉ်လို့ပဲခူးမျိုးကဒေသခံသတင်းရင်းမြစ်ကပြောဆိုထားပါတယ်အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ဟာအခုလအတွင်းမှာမန္တလေးတောင်ကူပဲခူးတွေကိုသွားပြီးတော့ဖျားဖူးချင်းရေရာချေချင်းနဲ့တက်ဆက်ဆေးချင်းများကိုခက်ဆိတ်ဆိတ်ပြုလုပ်လာကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်တောင်ကူလိပ်သို့လမ်းပိုင်းမှာရှိတဲ့ကြောက်လုံးကြီးစစ်တပ်ဂိတ်စခန်းကိုစနိုက်ပါနဲ့ပစ်ခတ်ရာတပ်ချက်ကြီးတအုပ်အပါအဝင်စစ်ကောင်စီဘက်က၄ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ28ရက်နေ့မနက်9နာရီအချိန်မှာတောင်ကူလိပ်သို့လမ်းပိုင်းမှာရှိတဲ့ကြောက်လုံးကြီးစစ်တပ်ဂိတ်စခန်းကိုတော်လိုက်တပ်များကစနိုက်ပါနဲ့ပစ်ခတ်ရာစစ်ကောင်စီဘက်ကတပ်ချက်ကြီးတအုပ်နဲ့ရဲဘော်3ဦးသေဆုံးပြီးစစ်သား6ဦးလည်းဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။စနိုက်ပါနဲ့ပစ်ခတ်လို့ကြောက်လုံးကြီးဂိတ်စခန်းကတပ်ချက်ကြီးတအုပ်ရဲဘော်3ဦးစုစုပေါင်း4ဦးကျသွားတယ်။6ဦးလည်းဒဏ်ရာရတယ်အဲ့ဒါကစနိုက်ပါမစ်ရှင်လို့သိရတယ်40စနိုက်ပါတွေနဲ့ပစ်တာလို့သိရတယ်လို့ CA သတင်းရင်းမြစ်ကရှင်းပြထားပါတယ်လက်ရှိမှာတောင်ကူလိပ်သို့လမ်းပိုင်းမှာစစ်ကောင်စီတပ်များနဲ့တော်လိုင်းတပ်များကြား CA တင်းမာနေပြီးတော့စစ်ကောင်စီကလက်နက်ကြီးများနဲ့ရန်တပ်ပစ်ခတ်လျက်ရှိတယ်လို့သိရပါတယ်စစ်ကောင်စီရဲ့ပစ်ခတ်မှုများကြောင့်ပြည်သူများဟာထွက်ပြေးတိမ်းရှောင်နေရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်နယ်တန်တောင်ကြီးမြို့နယ်လိပ်သို့မြို့အခြေစိုက်အကြမ်းဖက်စစ်ကောင်စီရဲ့ခမရ603ဗဟိုကင်းစခန်းကိုရှော့တိုက်ဒုံးနဲ့ပစ်ခတ်ခဲ့ရာရိခါဂိုဒေါင်နဲ့မော်တော်ယာဉ်ဂိုဒေါင်တို့ထိမှန်ခဲ့ပြီးတော့ကားသုံးစီးမီးလောင်ပျက်စီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ28ရက်နေ့ညနေ 3:44 မိနစ်အချိန်တန်တောင်ကြီးမြို့နယ်လိပ်သို့မြို့အခြေစိုက်အကြမ်းဖက်စစ်ကောင်စီတပ်ရဲ့ခမရ603ဗဟိုကင်းစခန်းကို114မမရှော့တိုက်ဒုံးနှလုံးနဲ့ပစ်ခတ်တိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီရဲ့ရိခါဂိုဒေါင်နဲ့မော်တော်ယာဉ်ဂိုဒေါင်တို့ထိမှန်ခဲ့တယ်လို့သိရပါတယ်အခုလိုထိမှန်ပောက်ကွဲမှုကြောင့်မော်တော်ယာဉ်3စီးမီးလောင်ပျက်စီးခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သား8ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကိုတောင်ပိုင်းတိုင်းစစ်ဒေသအမှတ်1စစ်ဒေသခွဲ PDF တပ်ရင်း3932တပ်မဟာ2တပ်ရင်း9နဲ့အထူးတပ်ရင်းတို့ကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းမတရားမြို့နယ်မှာရှိတဲ့ကျေးရွာများကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးများနဲ့ပစ်ခတ်တိုက်ခိုက်ခဲ့ခြင်းကြောင့်ပြည်သူ9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်လ28ရက်နေ့ည8နာရီခွဲအချိန်ကမှမန္တလေးမြို့ဂေါဝင်စိတ်ကန်းကနေပြီးတော့အထက်ကိုစံတက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့တန်ကုန်9စီးဟာမတရားမြို့နယ်အရှိတ်ချမ်းမှာရှိတဲ့ကျေးရွာများကိုလက်နက်ကြီးလက်နက်ငယ်များနဲ့ရန်တပ်ပစ်ခတ်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ရဲ့တန်ကုန်များကရန်တပ်ပစ်ခတ်မှုကြောင့်ငယ်တိုးရွာကျေးရွာကပြည်သူ9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒါ့အပြင်မတရားမြို့ပေါ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများဟာလက်နက်ကြီးများနဲ့ပစ်ခတ်မှုကြောင့်
မရီယာမြို့နယ်အောက်တောင်ဂိုင်းကြီးရွာကပြည်သူနှစ်ဦးလဲထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒါ့အပြင်မန္တလေးတိုင်းနထိုးကြီးမြို့နယ်စုရဲကုန်းကြီးရွာကိုလည်းအကြမ်းဖက်စစ်တပ်ကဩဂတ်စ်လ29ရက်နေ့ညနေပိုင်းမှာလေကြောင်းကနေပြီးတော့ဗုံးကျဲတိုက်ခိုက်ခဲ့ကြောင်းဒေသခံပြည်သူများကပြောကြားထားပါတယ်။အကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းမှာပြည်သူများထိခိုက်ဒဏ်ရာရမှုမရှိဘဲနေအိမ်၃လုံးပျက်စီးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရီးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။